အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်တို့ရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာကတော့မင်းသားချိုးမိုးအောင်ရင်ကိုပညာသားပပနဲ့ဒဲဆော်လိုက်တဲ့မင်းသမီးဖူးဖွင့်သခင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်တို့ရေတယောက်ဆောင်ဖူးဖွင့်သခင်ကတော့အပြည့်ပြည့်ဆုံးတယောက်ဆောင်ချက်တွေနဲ့အတူကြရဇာကောင်တွေမှာအပြည့်ပြည့်ဆုံးနဲ့အကောင်းဆုံးတယောက်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်ကြီးတွေအပြည့်မှုကိုခိုင်မာပြည့်ဝရရှိထားတာပဲဖြစ်ပါတယ်နော်ခုတစ်ခါမှဆိုရင်ကျိုးဆောင်ဖူးပွင့်သခင်ကမင်းသားချောမိုးအောင်ရင်ကိုပညာသားပပနဲ့အခုလိုတဲဆော်လိုက်တာပဲဖြစ်ပါတယ်ကျိုးဆောင်ဖူးပွင့်သခင်ကသူ့ကိုလက်ညှိုးထိုးမယ်ဆိုရင်ကိုကဘာတွေကောင်းနေလို့လဲကိုမှလည်းအမားတွေနဲ့ပြီးတော့အမလမ်းမင်းကပြဆိုရင်ဒွေလိုလက်ထက်ကလေးကကျိုးဆောင်တယောက်ပါသူထက်ဆိုလဲစီနီယာကြပါတယ်ခုချိန်မှာလူပညာဆိုတာဘာမှမသိတဲ့အချိန်မှာငါကမင်းသားသူကဇက်ဖို့ဆိုတာမျိုးခွဲခြားမနေသင့်တော့ပါဘူးဆိုပြီးတော့ပြောပြလာခဲ့တာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်